这个我们不要变的。这个我们不要了吧？太干，太干，太干。我都掉了喏。我太难了。没吧嘞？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 妈，那边喏，这个就咱俩的窟窿嘛，所以就这里呀。没你把老皮打了。莫为男神的事情，俺们女娃罢了。他来噻，不是来噻。都这么的，过着盘面啊。他们叫你就多不是？叫你就多还是这个？他们带你看那奥数没中，就不多。地公的话代表哦，送啥干鱼啊？老婆，地公的话叫了地老板，新的大对啦了，喏，新的大对啦皮嘛，哎，老家了吧？啊，送送送，哈啦了，送的啦。这国酒嘞，国酒对人嘛吧？真对人嘛吧？我叫我喏，真哪了表不呢？真，老弟真嘞，真硬了。第三年我那边了，第某一年嘛，燃烧来打吧。牛的牛的啊，那板凳拉的大，板凳拉的大，那边比较小，比屋里在那歪。哎呀，那喊到歪边板。嗯。哎，那表嫂子还没没工。没工，没工，没工。没工。没工。哎，那边要了。他们呢，蚂蚁家了，都装的嘞，钱皮的多干。嗯。这个我们不要别的。这还没表了吧？太太干，太干，太干。都表了喏，都表了喏。这个我们不要别的。现在弄啊，都要记的哦。哦。记了，记了，给了，记了，给了，记了，给了，记了呢，记录完了，啊，没吧嘞，啊，没吧嘞，没吧嘞，啊，没吧嘞，你看你说起你干，你要撸干，撸干，哎，咱那表皮多。没，我就不玩了，我一样吃完了。啊，老弟，没拿，没拿，给不了。你要得把得摸啊，你要得把得摸啊。好好，这这个那样了，这爸爸哥，这个那了，都来家打球了，对了，都来家打球。都那个的，都先答应他，答应到我不呢？先答应他里吧。这个那路不新的，新的嘛吧，这个啊，林的打，他妈再给比了嘛，都那个伢脱大嘞，林的给变了比了嘛，都没伢的性格我变了比了嘛，你看上家了不？这个那研究嘞，有心的，那种伢三遍的了不？咱妈妈妈的。找乱了，该该的找乱了，你爸的。哦，过来的路呗，你别下了，你别下了，别下了，过嘛嘞。你这些烂，没得下的面鱼。没得下了面鱼。面鱼，面鱼，别么子，走嘛走嘛嘛。你来没得下是？你来没得下是？对对对对对对，来的不？对对来的不？来没的？都把路就就不要的，该打那不得的阿里的个，这边瑞金里的来路的，不都把那不路该打，不都把那边路包包包的，不都把那边为啥的呀？啥酒店、season 路样，明年都话标了不咯？标了都讲嘛，如果话的，那你嘛也没为啥的？那你嘛也没商量着，反正这帮人这帮人商量没多过，对啦，啊帮人过着嘛，商量过着。过着偏嘛。的这么大数呗，他们的这帮嘛个，他把咯，路 internet 发达大，所以 internet 发达大，怕internet 有 Facebook 有不咯？哎嘛 ，like 别啦，再别啦，都嘛没得啦，阿拉都来的不得，哎那。该打的苦，然后哦，新手路线啊，提供的啊，提供的在提供的呀，阿拉没包，吃大便大的吧，但是撇多的路，哎，慢慢来打，就说哎哎，脚力呗包，脚，嘛那边喏，这个就咱俩的窟窿嘛，所以脚力呀，没泥巴老撇大包，好的好的，没泥巴老撇大包，对吧？阿拉没有天把拍呢。第六十多亿呢，哎，哎，给啥呢？提供侬个钱他了，大家不如提供侬撇钱呢哈，撇钱呢哈的呀，啊，讲侬撇撇多了不？哎，阿拉讲就来说，没得压力的呀，对哇，没得咩，多少体力的呢？提供侬钱嘛的嘛，撇钱哪里撇钱哪里撇的不？哎，阿拉没有的，初初三三里的，这样嘛吧。我为男神的事情，俺们女娃罢了了。他来噻，不是他噻。哎，对的呀，连么家么家拉着咱呢。哎，你要了，吼你啊呗！马上拿过。干干干干！还没把你的六百皮皮，拿手嘛喽？你打是输了？不要打我！收那了收别的收没了不？看来嘛说，我提家来嘛收了钱嘞，提供都没有嘛不？提供没有嘛？你你也钱收了钱？提供伢哎嘛，故作爱用那路，带带来了不？带来什么？提供这些那些老老人家背包说啊，过来这些那些，我收伢了。你嘛那要路，哎路没有嘞，多比较收伢了不？喏，哎路的需要，我提嘛家了嘛，是咱这来看来的钱嘛？都得把来说过养爸妈，买公鸡，买公鸡那要准备啊，不要来打，老老人家说那来对呀没？喏，过来你来你把老对呀了。
Kunci kunci ni ada, kau ini nongal. Ini ni ada. Semua barai. Tegar ni mabo, no. Minta dia aku lupa. Lupa jaya ni. Tegar ni barai le. Jaya buka le, yang ni nongal. Terus cawi. Terus cawi. Ni bang nasi lau si, ayam nongal. Ayam ni ada. Dua lah jalan. ยังโชว์อ่ะยังโชว์อ่ะโลกามาโอ้โหเดี๋ยวเราบอกโอ้โหเดี๋ยวเราบอกจีกันจีกันจีกันเอาเด้จีกันโอ้โหตุ้ยนั่นเมียวว่ะตุ้ยนั่นเมกัวลีฮัตตาสูบูจ๊อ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 
အသေးချာဟုတ်တယ်အသေးချာဟုတ်အသေးချာတညင်ဟုတ်တွန်ဒီတွန်ဒီမှာရိုက်တွန်ဒီမှာပါသူပါချပြီဆိုရင်လည်းသူကချချနော်ဟိုကျွန်တော် idea အားနာတယ်ကျွန်တော် idea လုတ်တဲ့ခါကျရင်ကျွန်တော်မဖြစ်မှာစိုးလို့ကျောက်ကိုဟိုကလောက်ချ6ချက်9ချက်လောက်ကို9ချက်လောက်သူကလည်းချကိုကလည်းချအော်ပါကြီးကိုလေတောင်းမပါဘူးမပါကြီးကနီးနီးရောင်ပုတ်ပုတ်ကြီးဖြစ်သွားတယ်ဟိုမဟုတ်ဘူးဖြောက်တယ်ဆိုဖြောက်ရင်တားကိုပြန်ရိုက်မှာတဲ့ရိုက်တယ်ဆိုတော့တင်းခံပြီးတာပေါ့ကွာအမမတော့ငွေနဲ့အကြီးနဲ့လူကြတာပေါ့လူကြတာပေါ့မမကိုချင်မလားညီမလေးကိုချင်မလားဆိုအဲ့လိုလူတဲ့အခါမှာတကယ်ချဆိုအားရအောင်နားလဲဆိုတော့ဒီမှာ3လေးကားနော်3လေးကားမှသာမဟုတ်တယ်နှစ်ယောက်သားမယ်ဆုံးပြပါဘူးညီကွန်လေးပေါ့ဆိုပြီးတော့အင်းဟုတ်တယ်အဲ့အဲ့ဒီရာဇဝင်လေးကိုပြောမဲ့ဆိုရင်ဟိုဒီလိုဖြစ်သွားတာသူကတက္ကသိုလ်မှာပြည့်စက်တွေပါလေသူတို့ကအနုပညာအသင်ရအောင်အဲ့လိုကားတဲ့ခါကျသူကဂုံးမော့ဒီဂုံးကကြတော့ဟိုကားဆိုင်ရိုက်သူကညွညွခင်မယ်ကိုနဲ့မတ်ပုံနဲ့နာမည်နဲ့ပဲရိုက်တယ်ရိုင်းရင်းကနေတော့အဲ့ဒီဒီဟိုဝင်းတီတီရုပ်ရှင်ကဥဝင်းမောင်ဆိုတာအဲ့ဒီဒါရိုက်တာဥဝင်းမောင်ကသူနာမည်ပေးမယ်ဆိုပြီးဂုံးမုံဆိုပြီးပေးတာဂုံးမုံရဲ့ရှေ့မှာလဲမလို့မထင်းနဲ့နောက်မှာလဲဘာမထင်းနဲ့မထင်းနဲ့ဂုံးမုံပဲဂုံးမုံပဲဆိုပြီးပေးလိုက်တဲ့အချိန်မှာအဲ့မြန်သူကတခါ85ခုနှစ်မှာ86သူက86မှာကားလာရိုက်တဲ့ခါကျတော့သူကဂုံးမုံဆိုပေါ်လာအဲ့တော့ဟိုဖွဲ့ရဂုံးမုံခေါ်ဆိုရင်တယောက်ကဒီဂုံးမုံကြီးကိုခေါ်ခိုင်းလိုက်ရင်သူ့ကိုခေါ်သူ့ခေါ်တယ်သူ့ကိုခေါ်ခိုင်းတယ်ဂုံးမုံသွားခေါ်ဆိုကို့လာခေါ်တယ်ဂုံးမုံကမှားနေတော့အဲ့ဒါနဲ့နောက်ဂုံးမုံကြီးဂုံးမုံလေးသူကသူဖြစ်သွားတာတူလင်းပေးတာမဟုတ်ပြောင်းလာလဲမဟုတ်ဘောရိုက်ခွင်းနေရဒီရှူလီမန်နေဂျာလိုပါရှူလီမန်နေဂျာတွေကအဲ့လိုပဲပေးတာဒီကုန်လေးကကြတော့1986ခုနှစ်မှာ final ရောက်နေပြီမိန်းမတက်နေရပေါ့နော်မြန်မာစာအဓိကနဲ့တက်နေမှာအဲ့အဲ့မှာမှာအဲ့ရင်ခုန်မိတာချစ်လားဆိုမမို့နဲ့တွေ့မဲ့အဲ့တွေ့တဲ့ဒိုက်တာအကယ်ဒမီဦးနန္ဒအဲသူကနေပြီးတော့ခေါ်ခိုင်းတော့အဲ့မှာဟိုတက္ကသိုလ်မှာအကိုဆရာတွေရှိတယ်ဒိုက်တာကိုအကယ်ဒမီအခုပေါ့နော်ကိုစောမြင့်ဦးနောက်ကိုစောလွင်ဆိုအကိုတယောက်ရှိသေးတယ်အဲ့သူတို့နှစ်ယောက်ကနေပြီးတော့အိမ်ုံလာခေါ်ပြီးတော့မမို့နဲ့တွေ့မဲ့တငယ်ချင်းမှာအစ်တီလိုတယ်တဲ့အဲဆရာကလည်းနင့်ကိုကြည့်ကျင်တယ်လို့ပြောတယ်ဆိုခေါ်သွားရင်နဲ့အဲ့ identity လုတ်ပြရင်နဲ့သဘောကျသွားတာဒါပေမဲ့အဲ့လိုပေါ့ဂုံးမုံနဲ့နင့်ကိုတကနာမည်ဘယ်လိုထိုးပေးရမလဲတီဦးလေဆရာလို့တမိနာမည်လို့စမ်းစမ်းကြည့်လို့ကြောင်းတက်တာစမ်းစမ်းကြည့်ရရိုးတယ်တဲ့အကုန်းမုံလိုပဲပေးလိုက်မယ်တဲ့ဒါပေမဲ့နင့်အဲ့နာမည်ဘယ်ရရလာလဲဆိုတော့မြမတာဒါရိုက်တာဥဖုံးဝေကနေပြီးတော့ဒီတော့ပြတ်ဆက်လေးတစ်ခုမှပေးထားတာအောင်မှာငွေချင်းတွေချစ်လို့ခေါ်ရင်ခေါ်ရင်တွင်းနေရဆရာဟုတ်ပြီတဲ့အဲ့ဆိုလို့ရှိရင်အမှုပညာသင်ရဖြစ်တဲ့အတွက်ကြောင့်မလို့တက္ကသိုလ်ဂုံးမုံလိုတက်ပေးလိုက်မယ်ဆိုအဲ့လိုဖြစ်သွားတာကိုကျင်းတဲ့တလားမေးနဲ့သူ့ကိုပြောပြတယ်လေဟိုတခါလေးကမာကြီးတဲ့ညီမလေးပေါ်မှာမာကြီးကဘလို့သဘောထားလဲဟဲ့ညီမတေးသေးလေးဂုံးမုံမမကြီးကជីជីဂုံးမုံမမကြီးကတော့စီနီယာလေစီနီယာဖြစ်တော့အဲ့လိုရုပ်ရှင်ထဲမှာတွေ့လဲကျွန်မဟဲ့ဂုံးမုံတပုံရှိတယ်ဆိုကိုကလေအရင်နေအောင်တော့ဆရာမဂုံးမုံကြီးဆိုတာတယောက်ရှိတယ်မဂုံးမုံဆိုတာတယောက်ရှိတယ်ဆိုတော့လေမဟုတ်ဘူးတဲ့နေရာတက္ကသိုလ်ဂုံးမုံလေးတဲ့သူကဂုံးမုံလေးဆိုအဲကားရည်တွေစုံညာဗီဒီယိုပေါ်တော့အဲ့ခေတ်ကတော့ဗီဒီယိုဆိုဗီဒီယိုနဲ့ကြတော့မေးတယ်မမကြီးညီမလေးနဲ့မေးရလဲဂုံးမုံဖြစ်နေတယ်ဟိုအဲ့ဒါဘယ်လိုလဲဆိုတော့ညီမလေးကတက္ကသိုလ်ဂုံးမုံလေးတဲ့မမကြီးကဂုံးမုံလေးတဲ့မမကြီးအရင်နေရရှိတာအသက်ရွယ်ချင်းလဲကွာတယ်ကွဲတဲ့ဟုတ်တိုင်းမဲ့စပုတ်လိုင်းထဲမှာဒီလိုဟာတာလိုင်းထဲမှာအရွယ်ချင်းလဲကွာတယ်လေညီမလေးကလည်းဘာမှပြူရမကြီးရအေးမုံမကြီးကညီမလေးကအားနာလို့ဒါမှကြားထဲမှာအတိုက်ခံနေအများကြီးရှိနေတယ်ချေတိုးခံကြတာနှစ်ယောက်ကိုသွေးခွဲကြတာသွေးခွဲကြတယ်ဒါမှမကွဲတာမကွဲတာပြောနေလေအဲကုမုံလေးကဘလို့ဖြစ်နေဆိုအဲ့အများနဲ့ကြားတယ်အများနဲ့ကြားတဲ့နှစ်ယောက်စလုံးကတွေ့ပြီဆိုတော့ညီမကြီးကဘယ်သူကတော့ဖြစ်ဘယ်လိုပြောရလဲညီမလေးဖုံးဆက်တော့မမကြီးအဲ့လိုနှစ်ယောက်ကဒီနေ့ဒီချိန်ဒီစပေါ်ပါ1986တည်းကနေဒီနေ့ဒီချိန်မမကြီးနဲ့ဒီကုန်းလေးနဲ့အခြေတင်ဆိုတာမရှိအခြေတင်လည်းမရှိဘူးစိတ်ကောက်တာလည်းမရှိဘူးတယောက်နဲ့တောင်လည်းဖုန်းတွေဆိုအဲ့နှစ်ယောက်တူတူသွားအခုဆိုလည်းကားတစ်စီးလည်းလာကြအဲ့လိုမျိုးပဲအရန်ချစ်တဲ့ညီမတွေပါဟုတ်ရှိတာပေါ့ယုံလဲယုံကြည်တယ်တ
เจ้าเนี่ยเลยดีขันยาเลยชิลเลชเดอะไรเนี่ยกูรู้ไปสู้ได้ไหมก้าวได้ไหมแม่เนี่ยเอาตาเลยไอ้ชุดนี้เนี่ยตุ๊ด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 ตุ
တူတယ်နောက်ပြီးအဲ့လိုလေးစိတ်ထဲမှာရေ jealous ဖြစ်တာတွေဟိုနေခြင်းလည်းတူတယ်နေခြင်းလည်းတူတယ်အင်္ဂါသမီးအင်္ဂါသမီးအင်္ဂါသမီးအဲ့လိုမျိုးအဲ့လိုမျိုးအဲ့လိုမျိုးနော်အဲ့အဲ့လည်းအဲ့လည်းနှစ်ယောက်သားအဲ့လိုပဲဘယ်ဘယ်ကားဖြစ်ဖြစ်ညီမလေးဟိုအဲ့ဟိုဟာမှာဆိုလို့ရှိရင်အမေကိုင်းအတူတူပဲဟုတ်တယ်ဒီမိညွန်းမှာရိုက်ခဲ့တဲ့ကားဆိုတော်ဖွားကြီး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 နှစ်ယောက်သားလောက်ကြဟုတ်တယ်အမလီအဲ့ဒါမသိသေးလို့နော်စိတ်ကြီးပြီဆိုရင်သူတော့မသိကိုတော့ဖမ်းမရထမင်ကျွင့်ကျွတ်သွားပါစေကျွင့်ကျွတ်သွားပါစေတကယ်ဒါမှတန်ကြီးခံလို့အောက်ဆုံးမဲ့တော့ကျုပ်ကတော့နော်နော်တူလားဟုတ်တယ်နော်ဒေါသကြီးလေအဲ့လူတယောက်ကိုချစ်တာပေါ့နော်ဒီကုန်းဆိုရင်တော့မောင်နှမမရှိဘူးတူစီရောသမီးဖြစ်တဲ့တော့ကြောင့်အဲ့လိုဟိုတွေ့တဲ့တယောက်ကိုဆိုအဲ့လိုခင်တာချစ်တာပေါ့နော်အဲတကယ်လို့အဲ့တယောက်ကကန်သွားပြီဆိုရင်လည်းအဲ့လိုပက်လက်တွေလမ်းကြိုင်ခဲ့တယ်အဲ့လိုပေါ့တီးခံတယ်တီးခံတယ်တီးခံတယ်အတိုင်းတာလွန်သွားပြီဆိုရင်တော့အဲ့လိုပေါ့နည်းနည်းစိတ်ကြီးကြတော့ပေါ့အင်္ဂါတွေကြာဟာကြာခဲ့ပြီပေါ့ကြာပြီလေ1986တရားဆိုသမီးရင်းနှစ်ပေါင်း30ကျော်ပြီလေသူက85000မှတ်ထားတာသူက86ဒီကဖိုင်နေရမှာဒီရင်ခုန်မိတာချက်လာစရိုက်ပြီးတော့ဝင်ခဲ့တာကြာပြီတို့က90ခုနှစ်ရောက်တယ်ရုပ်ရှင်လောကအပိုင်းချေရတော့ဒါထိတ်ဆုံးအပိုင်းချေရတော့ဒီကောင်ကဒါပဲဒီကောင်ကဟိုဟာနဲ့ဇလန်းတွဲနဲ့ဆိုဒါဒုတိယကားပေါ့နော်ပထမကားကတော့ဟို flower နဲ့ butterfly လာမသိအဲ့အဲ့တုန်းကကျတော့အဲ့လိုမျိုးလေးရိုက်ခဲ့တယ်အခုဒီဟာကျတော့အပိုင်း90မှာဆိုရင်ဒါဇလန်းတွဲမှာဒါဒုတိယချိန်မြန်ဆောင်နေတခဲခဲပေါ့အနေတခဲခဲပေါ့အနေတခဲခဲပေါ့ကိုလောက်တာလဲသူမကြိုက်သူလောက်တာဆိုရင်လဲအမလေးဟိုကိုအရင်ပေါ့ကိုဒေါနာပေါ့ကိုရရကိုဒေါနာဆိုလဲကိုဒေါနာရှေ့မိရပေါ့အားရှိကျမကိုပဲဟိုပါစူပါစီဖြစ်နေတယ်ပေါ့ကျမကဘယ်သွားခြင်းလဲဆိုရင် तू ကဘယ်သွားခြင်းလဲပေါ့ तू ကအားရှိဒီဆေးတော်ကြီးပဲတိုက်တာလေဒီဆေးတော်ကြီးဆိုတာရှိတယ်အဲ့နန်းတွင်းဆေးတော်ကြီးကိုပဲ तू ကတိုက်တယ်မတောက်ခြင်းလဲဖြစ်ညစ်တောက်ရပါတယ်ပေါ့ရဲ့အဲ့လိုမျိုးလေးတွေပေါ့ခုဒီတယောက်တစ်ပေါက်တမိုးအောင်ဇလန်ဒီကွန်းနဲ့တအားတူဒီကုန်းကြီးမေးတတ်တယ်ဟိုနောက်အဲ့လိုပစ္စည်းတွေပါဆိုနေအရန်ဖွက်တတ်တယ်ဖွက်တဲ့ခါကျအခုဒီတစ်ပတ်အကယ်ဒမီပွဲမှာလက်စွပ်တမတ်သားတခွင်ကြပြောက်ခဲ့တယ်အေးကြပြောက်ခဲ့တယ်ဘာလို့ဆိုဥစ္စာချောက်တာလေအဲ့လိုပစ္စည်းတွေထက်အခုဒီကားထဲမှာလည်းဥစ္စာချောက်တယ်သိန်းနာဖွက်တာအဲ့ဒါတကယ်ဟိုဖွက်ဒီဖွက်အိမ်မှာလည်းတကယ်ဟိုဖွက်ဒီဖွက်နောက်အဲ့လိုပဲချွေးမှဆိုလဲအခုဇလန်းထဲမှာပြောတယ်လို့ပဲအကောင့်တစ်ခါမှမပြောဘူးအမေကွေရကြမှာသူချက်တဲ့ဟင်းလေးကတကယ်ကောင်းတယ်သူ့ကိုပြောတယ်လို့တကယ်ကောင်းတယ်အဲငါတမင်သက်သက်အကောင်းမပြောချင်လို့မပြောလိုက်တာအဲ့အဲ့လိုမျိုးတားကိုလည်းတူတူတည်းပြောပြတယ်အဲ့ဒါငါအကောင်းမပြောချင်လို့မပြောတာနော်ကောင်းတာတော့ကောင်းတယ်သူလှုပ်ထားတာလေးကောင်းတယ်ဥပမာအကြောရိပ်ပါတက်တယ်ဗျာအေးအဲ့ဆိုချွေးမလာနှိပ်ပြီးရရမနှိမ့်နဲ့မနှိမ့်နဲ့အဲဒါမျိုးကသူနှိပ်ပြီးတာကောင်းတယ်ကိုကငြိမ်ခံတယ်ဒီမှာလည်းဒီလိုပဲသူကလာလာနှိပ်ပြီးတယ်ဗျာညာဆိုရရနော်ရရလုံးဖြည်းဖြည်းသာသာနားတယ်မဲပါဒီကုန်းလေးကတော့ဟိုရခုမနေ့ကအရန်ချစ်တဲ့အထဲမှာပါတယ်ဘာလို့ဆိုတော့ဂုံးကမေမေမရှိတော့ဘူးလေမေမေမရှိတော့ဆိုတော့အဲဟိုမျိုးသားရဲ့အမေကိုကို့အမေတွေလိုပဲနောက်ပြောလေအဲ့လိုရှမ်းတိုင်းရင်းသားတွေဖြစ်တဲ့ကြောင့်တိုင်းရင်းသားတွေဆိုအတန်လေးတွေကလေရှမ်းတန်လေးတွေဝတ်တက်ဝတ်တက်ဝတ်တက်နဲ့ဆိုလေသူကလေတမီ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 တူကိုကလေဟိုရှမ်းလိုကြိုင်ပိုင်အီးမေးလ်လိုခေါ်တယ်အဲကိုလက်ခေါ်တယ်လို့ပဲအီးမေးလ်အီးမေးလ်လို့ဆိုတခါမှလည်းအဲ့လိုကတော့ကစားမဖြစ်ဘူးဟုတ်ကဲ့ပါအဲဒီတယောက်တစ်ပေါက်တမိုးပေါက်ဆိုတဲ့ဒီဇလန်းတွဲလေးရပါတော့အပိုင်း90 ठी အဲတနင်္လာနေ့တောက်ကြနေ့ ठी အာည9နာရီခွဲဆိုလို့ရှိရင်အပိုင်းသစ်ပေါ့နော်အများနဲ့ပြသွားမှာပါအဲ့တော့ Canal Plus ဇလန်း Channel နဲ့နောက်တော့ Canal Plus Application နော်အဲ့မှာကြည့်ရှုရပါတယ်အဲ့ဒီကနေပြီးတော့လေဒါတိုင်းကြည့်ရှုစီကြပါလေတချို့ဟို line နေရာနေပြီးတော့တခါလေးကြတော့လေနော်အဲ့လိုမျိုးဟာလေးတွေအမပေးပဲနဲ့တကယ်ကို Canal Plus ဇလန်း Channel ကနေပြီးကြည့်ရှုအားပေးပါလို့ဖိတ်မှန်းတောင်းကြည့်ပါရှင်အမှန်ကန်ကြည့်ပါလို့ဟုတ်ကဲ့ပါကျေးဇူးပါ